ဆရာတို့ဒီမွန်ပြည်တက်ပါတီရဆရာဥဆောင်တဲ့အဖွဲ့တွေကမွန်ရက်ဖက်ဖွဲ့စည်းနိုင်ငံရေးပါတီတွေနဲ့တွေ့ပြီးတော့ဒီကနေ့ရှင်းလင်းပွဲလုပ်တဲ့ကြားလို့ပါဆရာ။ပါတီများရှင်းလင်းပွဲလုပ်ခဲ့တာလေပေါ့နော်။ကျွန်တော်တို့ပါတီပါဝင်ဖြတ်တာနေတဲ့ပြည်တွင်းညီညာရေးဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့လှုပ်တီလှုပ်ထိုက်တဲ့ဟာတွေဘယ်လိုရှိတယ်ဆိုတဲ့အက
ဒီနေ့ဘယ်လိုပြန်ပြောလဲဟုတ် NC လည်းပဲကျွန်တော်တို့ဒီကျွန်တော်တို့အချိန်လေးရရကိုဒီပြင်ပြဒီရှင်းလင်းပြီးတဲ့အပေါ်မှာသူကလည်းပဲဒီ NC ကိုအဲဒီနိုင်ငံရေးလမ်းကြောင်းတစ်ခုနည်းနည်းရွေးဖို့အကြံပြုတယ်ဗောလေ NC လမ်းကြောင်းကိုရှောက်ဖို့ဒါပေမဲ့လည်းပဲကျွန်တော်တို့ကဒီသပေါင်းသူနဲ့နေတော့လေဒီဒီဘဝသူဒီညီနောင်အဖွဲ့ကြီးတွေရှိတဲ့အပေါ်မှာလည်းညီနောင်အဖွဲ့ကြီးတွေပါပါဖို့ဗောလေအဲ့ဒီသဘောသူတို့သဘောထားပြီးတယ်အော်ဟုတ်ကဲ့ပါဆရာဆရာတို့ကဒီ UNFC အဖွဲ့ဝင်ပါနော် UNFC ကလည်းအခုအချိန်မှာဒီအစိုးရကိုအချက်၈ချက်တင်နေတောင်းထားတာရှိတယ်တရားရန် NC ထိုးမယ်ဆိုတော့အခုလောလောဆယ်အချိန်ဒီမှာ NC လက်မှတ်ထိုးဖို့ကိစ္စကနှီးဆက်ပြီးလို့ပြောလို့ရမှာခင်ဗျအဲကျွန်တော်တို့ဒီနှီးလာပြီးလို့ပြောလို့ရပါတယ်ပြောလို့ရတယ်ဆိုတဲ့အကြောင်းကဒီကျွန်တော်တို့အလုံးပါဝင်ရေးဆိုပြီးတော့ကျွန်တော်တို့အလုံးပါဝင်နိုင်ဖို့ဒီလက်တွဲခေါ်နေတဲ့ဒီအဖွဲ့အစည်းတွေကလည်းဒီသူတို့ကိုနိုင်ကြဖို့နော်သူတို့ကိုနိုင်ကဒီ NCA လမ်းကြောင်းနဲ့မဟုတ်ဘဲနဲ့တခြားလမ်းကြောင်းနဲ့တွေ့မယ်ဆိုပြီးတဲ့ဆိုတဲ့အပေါ်မှာလည်းကျွန်တော်တို့ကသူ့ကိုဒီအမျော်နေလို့ဒီလက်သွဲခေါ်လို့မဖြစ်နိုင်တော့ဘူးလေအဲ့ဒါကြောင့်လည်းပဲဒီအလုံးပါဝင်ကြီးထဲမှာဒီအလုံးပါဝင်ကြီးဆိုတဲ့ဟာကိုကျွန်တော်တို့ဒီမစင်စားတော့ဘူးဆိုတဲ့အချက်တစ်ခုရယ်နောက်ဒီတိုက်ပွဲဆိုတာကလည်းတိုက်ပွဲရကြီးဆိုတာကလည်းအခုလောလောဆယ်ဆယ်မှာမဖြစ်နိုင်သေးတဲ့အပေါ်မှာလည်းပဲရှိတော့ကဒီတိုက်ပွဲတွေရကြီးအလုံးပါဝင်ကြီးကိုကျွန်တော်တို့လက်လွတ်လိုက်ပြီးတော့ဒီကျွန်တော်တို့ပါတီရဲ့ကဏ္ဍဦးဒီအခွင့်အရေးဖြစ်တဲ့ဒီစုစည်းနဲ့ထင်ရတော့ဒီအဖြစ်ခရစရေးဖွဲ့တွေနဲ့အာနိုင်ငံရေးသူနှဘွဲစသည်ပြုလို့ရေးဆိုတဲ့အချက်ပေါ်မှာရပ်စီပြီးတော့ကကျွန်တော်တို့ဒီ UFC ထဲမှာပါတဲ့ဒီပါနေတဲ့ဖွဲ့တွေကိုကျွန်တော်တို့ဒီလက်သွဲအခုလောက်လက်သွဲပြီးတော့ဒီ NCA လမ်းကြောင်းတိုင်းရောက်ဖို့ဒီအဖြစ်သဘောထားလောက်တော့ရှိတယ်လေဆိုတော့ဆရာကကျွန်တော်ပြော NCA လက်မှတ်ထိုးဖို့ကမပါနိုင်တဲ့အဖွဲ့တွေလည်းထားခဲ့မယ်နီးစံနေပြီဆိုတော့ဒီ21ရာစုပင်လုံဒုတိယအကြိမ်ကြီးလာကံမတိုင်ခင်ရောဖြစ်နိုင်မှာခင်ဗျအဲ့ဒီမှာကျွန်တော်တို့ဒီနှစ်ဖက်ဆိုတော့ကြည့်ကျွန်တော်တို့ဘက်နဲ့ဒီPC ဘက်ပေါ့လေဒီသူနွေနဲ့သူနွေတဲ့ဘောမှာညီနိုင်တဲ့ဘောမှာမူတည်ရပေါ့လေကျွန်တော်တို့ဘက်ကတော့အဲကုနာကကျွန်တော်တို့ရက်တီထားတယ်လို့ပဲလေဒီဒီအလုံးပါဝင်ကြီးဆိုတဲ့ဟာတိုက်ပွဲတွေရကြီးဆိုတဲ့ဟာညတော့ဒီလက်လွတ်လိုက်တယ်ဆိုတဲ့အချိန်ဒီပေါ်မှာဒီရှိတော့ကဒီကျွန်တော်တို့နှိစလာတဲ့သဘောတော့ပြောလို့ရပါတယ်ဆရာကကျွန်တော်ပြောတယ်ဒီတိုက်ပွဲတွေရစဲကြီးကိုလက်လွတ်လိုက်တယ်ဆိုတာဘယ်လိုအချက်မျိုးလဲဆရာကျွန်တော်သိတာ UNFC ကတောင်းလာတဲ့ရှစ်ချက်ထဲမှာဒီအစိုးရကစပြီးတော့အပြစ်ရအကြောင်းကြေညာဖို့ပါညာဆိုတာပါအဲ့ဒီအချက်ကိုပြောရလားဆရာအဲ့ဒီသဘောတော့မဟုတ်ဘူးကျွန်တော်တို့ဒီအပြစ်ရကြီးဆိုတော့ကဒီကျွန်တော်တို့NCA ဆိုတဲ့အတိုင်းပေါ့လေတပြည်လုံးပြခါကြစေရစေရဆိုတော့လည်းမြောက်ပိုင်းမှာဖြစ်နေတဲ့တိုက်ပွဲတွေကျွန်တော်တို့ပြောတာပါအဲ့ဒီသဘောပါဒီနောက်ဒီအလုံးပါဝီဆိုတော့လည်းမြောက်ပိုင်းမှာဒီဖဲခံထားရတဲ့အဖွဲ့တွေအဲ့ဒီဖွဲ့တွေပါဖို့ပေါ့လေနော်ကျွန်တော်တို့အရင်ကဆုပ်ထားတာကဒီအလုံးပါဝီဆိုတော့ကမြောက်ပိုင်းက NCA မှမပါတဲ့ဟာတွေနောက်ဒီမြောက်ပိုင်းမှာဖြစ်နေတဲ့တိုက်ပွဲတွေရဖို့အဲ့ဒီသဘောပါဆရာကျေးဇူးတင်ပါဆရာရပါကောင်းပါ